ထောင်းသုံးရာရှိစက်နှစ်ခုကစုံလာပေကျော်စတုံးရမကုံမျိုးညောင်သုံးပင်ပရိသမ္မနေကျော်သာတင်တိုင်းမန္တလေးမြို့အောင်ချမ်းသာပရိသမ္မနေကျော်သာတင်တိုင်းအောင်ချမ်းသာဆရာတော်ဤဟောချခြင်းမတုကိုခြေခံလျက်ဟောချအပ်တော်သမ္မနေကျော်တတိယဆင့်ပဋ္ဌာန်းဤပစ္စည်းပြိုင်စာဝါအမှတ်စဉ်30ဇာနကရိယကမ္မမျိုးမနေ့ကတော့ဝတ်ပြီးသွားပြီးပြန်ဆက်မယ်ကြည်ထား ဝိဓိမုပ္ပိုင်သင်္ကပ္ပယေရှိစေခွန်သမဏရှိစေခွန်မနေ့ကကာမကုသိုလ်ရေအကုသိုလ်ရေပြီးတယ်မလားနဲ့အေးပရိသန္တေခါပုဋ္ဌိခာဒါဒီစီတရားကိုရေးပါဆိုလို့ရှိရင်အဲ့ဒီပရိသန္တေခါပုဋ္ဌိခာပြည့်ပြည့်စုံစုံနှစ်မျိုးလုံးရေးရမယ်ပိစုံဗန္တရားကိုရေးပါဆိုလို့ရှိရင်ပရိသန္တေခါမှာဆိုရင်ပရိသန္တေကမ္မသာယုတ် ဘုဒ္ဓိကမ္မသုံဘုဒ္ဓိကမ္မသာယုတ်အဲ့ရလေးသုံးရမယ်အဲ့ထည့်ရမယ်ရာကောင်းစရာတို့ကြီးရတယ်အဲ့ဒါအကျယ်တဝန်းနော်ပဋ္ဌာန်းပုစ္ဆာဇင်းထဲမှာအဲ့ဒါအကုန်လုံးအသေးသေးကိုခွဲပေးတာဒါကမို့အသေးသေးတန်ကုန်သွားနေတယ်အဒီနေ့ဘာသွားမှာဆိုရင်ရူပကုသိုလ်ဉာဏ်နဲ့အရူပကုသိုလ်ရင်သွားမယ်ရူပကုသိုလ်ကံကြိုးပေးရဘုံအိမ်မှာကြီးဘောဝဒရကုသလံပနာပရမေသနံပရိဒံဘာဝေသဝဗြဟ
Rupa kudo patamasa shi serenadi. Nanakrika gama bisideya. Vadwame. Badi zane bhoven suti kaisa dazo. Rupa patamasa uipa saitava. เตตะไตตองเถ5บาเปริตันติกัมมะสะยุปุริกัมมะสะยุตโตติ ကုဋေကမ္မသာယုတ်တိအနိကမ္မပိစီပိစုံပန္တယာမြန်အောင်စိုက်တာပဲအဲ့တိုင်းမစရာဆွေးရမှာပြန်ဆိုပြရမယ်နောက်ကောင်းနားထောင်အတိပြေသောရူပဝဇရပထမဇံကုသိုလ်ရှိစေရနာတိဒီလိုသွားလိုက်နန္ဒကိယကမ္မပိစီတရားပိစုံပန္တရားပဲကြတော့ပဋိဇံတိဘဝင်သုတိကိစ္စတသော ဘောဝတ္တရပထမဇံဝိပဿိတ်တဘသရစိတ်၃၅ပါးပရိသန္တိကမ္မသယုတ်ကုဋိကမ္မသယုတ်တိအာနဂရိကကမ္မပစ္စည်းပစ္စယုတ်ပန္တယဒပိုင်းမှတ်ထားခဲ့ပါအဲ့ဒါရောက်ကောက်စရာတော့အမအပြည့်ဆုံးဆိုတာလို့ပြီးသွားပြီပထမဇံတော့ပြီးဒုတိယဇံသွားဒုတိယဇံတက်ကိုသွားဒုတိယဇံတတိယဇံကျတော့ပေါင်းလိုက်တော့ပေါ့ကွာသူကလည်းတဲ့တထာဒုတိယဇံအနန္တတတိယဇံနိစ္စပရိသန်ဘာဝိတဝါပရိသတုဘေသူဟိုကကြွာအဘာနာတုဘေသ
ဒီတန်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 
อากาศานิทายนากุตุชิเสรณาติอานกนิกากัมมะปิสิตยาปริตันติปวินสุติกิสะตะโตอากาศานิทายนะวิปัสสิทธะวาสิระไตตองเตติอานกนิกากัมมะปิสิปิสิอุปันเตยา ရမဂုကုတုအဲ့ဒါမဂုကုတုဒီမှာမှတ်ထားမှာကပရိသန်တေခာဗုဒ္ဓိခာဖြစ်တဲ့ရုပ်ချင်းအတူတူပဲအဲ့ဒါပရိသန်တေခာပဲမေးမိဗုဒ္ဓိခာပဲမေးမိမေးတဲ့ပုဂ္ဂိုလ်ကပရိသန်နေဗုဒ္ဓိကတော့အဲ့ဒါရူပါတော့အရူပါတော့ခွဲမေးပါတူနေရာသိနေပြီးသားလေအဲ့ဒါသူမေးတဲ့တရားကိုပစ္စည်းတရားဘက်မှာစေရနာအတိတ်ဖြစ်သောဆိုတဲ့ဝိသနာလေးပါပါစေပစ္စုပန်တရားမှာပရိသန်တေကာလမှာကာမတွေအာဟုဆို
ကျိုးပိစုံဗန္တရားဘက်မှာလဲပဲလောကီကုသိုလ်ပဲကောင်းဦး A jubiso bandiabama lebe, logi weeper, namakanadi gobe, you. Babalan. Eh, Babala. Eh, era madageva, bibi, era. Massa nana pobia and ado, dobido, eddy, and nadada on a minusoga bibi. So game, lani. No, I am so get it, era. Jolido, era, added the shamara. And the other thing had a bombi, you died to diva, the other thing had a gono. The batana, my other thing had a gono bombi, or so rather. Busy as regime, Nanakia Gama, Bittibizu, and did they go me via? Now the swam is Yago and Aguapi Zamani. Say Gobe Molani, Ubagudo Daga, Chagua, no other Nizabiz and Libala, Chagua, eh? Aduagudo Daga, Ligua, say Go at Aguagos, and Nidjagua will be and Loka will be and Teta, Bizibizu Ban. Sudaga Molani, eh, at a Dubaguzu, Mabi, and if we should get that door, a within a line bound like that. ตูนี่โลดิษันติคาโอปุฏิคาโอสุริกิตะตะตะคาตูนี่โลป้องนาติยอะเสนานักยะกัมมะเปลี่ยนไปแล้วเน่ชุบတော့มาจิတော့บานานาคณะเนี่ยแหละวิจุเปรตะเสนานาคณะนานะคณะติชาဖြစ်တော့กาละนานะคณีปวัตตะนานะคณีกังกัมมังยะนโบลินัยทาติชาဖြစ်တော့กาละ၌ဖြစ်တော့เสรณะ อนัคคณีกินสะดังกัมเมนสาติอนัคคณีกกัมมังกาลกวยนี่ล่ะบอกว่าอาจารย์อเดชผิดเสนากะอาจารย์ปิสิเตยาวิเปนามขันธากระตระยุติกะอโจปิสยุปันเตยากาลฉะเดสุดากะฉะจิงโจไม่เปดิอยู่ล่ะฉุบปี้ตัวมาอโจเปดาบาลุบิมาเรียนอ่ะดิฉุบปี้ตัวมาเดมาแลยีตาเด นานคณิกกัมมะติมิมิผิดแท้กาลเนี่ยอโจไม่เป้ฉุบพี่တော့นอกไหนตาอโจเป้สีโทษจองอธากรานายกัมมะปิเสนาติอนิกันปิสาติติมาญาณิอเจพ่นน่ะอโลยิงกานานคณิกกัมมะติอติเตทบอเป้ฉุบพี่นอกมาตาเลยฉุบพี่นอกมาตาเลยอโจเป้เด้ผิดแท้กาลอโจเป้ไล่อย่างนี้ไม่เป้อูไม่เป้ได้จังฉุบพี่ตัวพี่ส่วนกาลนี่เนี่ยตําแม่เมย์ส่วนเตกกาลผิดตัวได้มันปิสิเตยะบ่มาบ่รู้ได้แท้ตาอย่างนี้เด้ผิดน้อไอ้ล่ะนี่แท้ตาเด้ ကနနာခဏိကသဘောတရားလေးပါပါတယ်ပေါ့ချုပ်ပြီးကာလမှာကျိုးပေးတယ်ဆိုရင်ချုပ်ပြီးသွားပြီဘယ်လိုကျိုးပေးတာတော့ဒါလည်းမေးစရာရှိတယ်ချုပ်ပြီးသွားပြီဆိုလို့ရှိရင်နောက်ကပြစုတ်ပံတရားကိုဘယ်လိုကျိုးပေးတာတော့အဲ့ဒါစေတနာဆိုတာကပရမတ္ထသဘောတရားတွေနဲ့ကုသိုလ်စေနာပဲဖြစ်အကုသိုလ်စေနာပဲဖြစ်ပြုတ်ပြီးသွားပြီဆိုရင်ချုပ်သွားမှာပဲချုပ်တော့သွားမှာပဲကုသိုလ်ပဲလို့အကုသိုလ်ပဲလို့ဒါ
Pisidiaga, David, a good Agudo Sena Pi, Pisil Bandayaga, a Joe Weber Namakana, Gadda Yoke Chichin. Pisil Bandayaga, a Joe Weber Namakanda, Gadda Yoke Chichin. Pisidiaga, David, a good Agudo Sena Pi, Pisil Bandayaga, a Joe Weber Namakanda, Gadda Yoke Chichin. သတ်တော်မယ်အားလုံးဖြစ်ဖို့ ਨੇ ပြီးလာမပြီးတော့နောက်တစ်ခုသွားမယ်တပိနေဒီကမြေလာပစ္စည်းတရားကတည်းပြေသောကုသိုလ်အကုသိုလ်စေနာပြည့်ပြီပြေသောဗန္တရားကအကျိုးဝိပ္ပန္နမခန္ဓာကရတ္တယုတ်ဖြစ်ခြင်းနေ့ပစ္စည်းဖြစ်ရာကာလနေ့ပြည့်စုံပန်ဖြစ်ရာကာလတို့ ဤဖြစ်ရာကာလနှင့်ပိစိယုတ်ပံဖြစ်ရာကာလတို့ကာလအပြင်ချခြင်းဤဖြစ်ရာကာလနှင့်ပိစိယုတ်ပံဖြစ်ရာကာလတို့ဘာအပြင်နဲ့ရောင်းနေကာလအပြင်ချခြင်းတို့ဖြစ်ပါသည်ချခြင်းတို့ဖြစ်ပါသည်လက္ခဏာဘယ်နှချက်ရောင်းနေနှစ်ချက်စေရနာနဲ့ဝိပဿနာမခဏတစ်ချက်ဖြစ်ရမယ်စေရနာနဲ့ဝိပဿနာနာမခဏတစ်ချက်ဖြစ်တိုင်းနဲ့ရမလားဆိုတော့မရသေးဘူးဖြစ်ရာကာလနှင့်ပိစိဖြစ်ရာကာလနှင့်ပိစိယု
ကျန်ကြီးမယ်အတိတ်အပိဒံတွေကိုဖြစ်စေတဲ့အတိတ်စေတနာရဲ့အပိဒံတွေကိုရောက်ောက်တဲ့နေရာဆိုရင်လည်းပဲဒါနဂရိယကမ္မမျိုးပြိုင်းနောက်တနည်းအကြောင်းကံနဲ့အကျိုးဝိဘတ်တို့အကြောင်းကံနဲ့အကျိုးဝိဘတ်နာမခန္ဓာကရကုန်ထက်လိုက်ပေါ့အကြောင်းကံနဲ့အကျိုးဝိဘတ်တို့ပြန်လိုက်လေဒါနဂရိယကမ္မမျိုးပြိုင်းအကိုကောက်ထားတဲ့နေရာဌာနတွေကဘယ်လိုရှိတယ်လဲစေတနာနဲ့ပြိဒံတွေလားစေတနာနဲ့နာမ
jene pelawa bebebe day bebebe serena ne wibana makana kadada yodi piana mesuyen do pagduba myure the bi do pagduba neideya anaiga kama banabidi thwa mara ne nabisi elo le matha yin do damme di patan ya kaw de jura myai khwe ne pelawa do dobla do yodi tamle jwa ma jura ala yi me thong do pelawa le di tan yi ma shi bu dobla le di tan yi ma shi bu ko kaw tha di Sirna and Namakana to look after the two in that gamma, Dabe. Masirana and Pobimezo and Andra, Gama, Janet David and Logu Bangamezo, Anagriga, Gama, a domu with the Chamata. Yamane, a short of Walari when I'm 90 and never the Dingalina and Mada, Ted Ali, she did Walad in the Bell, Namula, Shell like Jimmy, Dingalina Jimmy. Galina Samana, Nea, she's a go. Madonna, Waragado, Chilabo, Matalaboba. At the Emma Ledua, Yetado, Yetab, and much as we near Sid Guma, didn't need only nap and a bind bind on the Nabai, Erada Guago, the Guadiani build, but I got the Anibido. Do a bomb with a quetto rider. Ogu legislator, and ya don't want it. Good and I only, Edabe Mammy. Macudos in Naga, Magan and Rapo. ခါတဲ့တဲ့ပြီးတဲ့ဆိုရင်အနန္တမြို့နယ်အသင်းပြေနန္ဒကမ္မ၆ပြည်တိထုတ်ဥပဒ္ဒဝါမဂုဒုစေနာကမဂန္နနာမဟုတ်တဲ့ဖို့ပြသွားပြီဒါကသင်္ချာပါတယ်တကူစေရကနာကြော်သွားပြီဆိုမှတော့ပကတိပံမြို့ဝင်လာမှာပဲကျေးဇူးပြုမယ်ဆိုရင်ပကတိပံမြို့ပြန်ရင်ပကတိပံနေတရားနဲ့ကမ္မလာပြီပကတိပံနေတရားနဲ့ကမ္မနဲ့ပြည်တိထုတ်ပါအိုက်ကမ္မလေးတွေဘုရားလာတော့ရောင်းနေပကတိပံမြို့အဲ့ဒါလေးသင်္ချာ
Tadara kamahu lagao. Tadara mu. Tadara kamahu lagao. Et le grand vieux basin, le nabot de la canne, la yopi, le nekamada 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 yopi, le Magudu Sirinane Maga Nandra Pu Bangele Anandara Mu Anandra Gamahu Lagao Nandara Mu Anandra Gamahu Lagao Namanika Briya Magudu Sirinane Maga Nandra Pu Bangele Anandara Mu Anandra Gamahu Lagao Nedo Magudu Sirinane Magudu Sirinane Maganandram Houdo Pu Maganandram Houdo Pu Abjangele Magudu Sirinane Maganandram Houdo Pu Jangele Jangele Bagaduba Mu Pagaduba Mu, Pagaduba Nanakriga Gamahu Lagao So Magudu Sirinane Maganandra Houdo Pu Abjangele Yin, Pagaduba Mu, Mu de Trepidata Mu, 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 Yam, Pagaduba Mu, Pagaduba Nanakriga Gamahu Lagao So Yalani, Le Adik logi gudu agudu sirinane Adik logi gudu agudu sirinane Logi vipa namakana karada yod Logi vipa namakana karada yod Yod aap jangke layin Adik logi gudu agudu sirinane So we banama canagra da yo ab jangele, eh? Nanakriga gama mu. Nanakriga gama mu. Nanakriga gama mu laga. Nanakriga gama mu laga. Quetcha yue. Nanakriga gama mu laga. Quetcha yue. Pisadadi toya mi. Anaya gamam yo lagong quecha yui. Pisadadi toya mi. Anaya gamam yo lagong quecha yui. Anakaniga gamam yo holani. Anakaniga gamam bagaduba mu. Anakaniga gamam bagaduba mu. Anaki yang kama bagaduba mu lagao kwecha yi pisadari toyam yi bi era tamle jama da balawa de thobula de si ba mlan ni mi si do u era bai do de ma do taminya yu tha lo bo kwa a yu tha le yan ni taminya yu tha lo era ko kaot tha de sina ai tong gu de kwa ko ji sina ne da kwa phit ba tambuddha khana yauk phit me so yin ta la da kama mat sina ga magananda pho so yin Nandra Gama, Chobiti, Eragara, Dilaban. Yan, only Mazin, Janet, Magana, Mode, as the regime, Gaduba Gama, Nabizido, Nabizi, Guruba Gamazo, Nabizi, Nanaga, Guruba Gamazo, and Nabizi, Yaleko, the Jalinego, Nene, Teda, be over, and as the Bezri Topo, Nicho, Bizi, Yan, only eh, as the regime, da, Bizi Piano, da, Gondavi, Mule Gondavi, Gondai Mulani, so Sangada, Shiva, Ane. Thank you.
ပြီးတော့ဆိုတော့ဒီမှာတင်းကျုပ်ချက်ပြန်သွားတင်းကျုပ်ပါဠိလေးမှာပါလေရလေးလေ အိမ်မှာဇာတ်ဆွဲတာပြီးသားပြီးသားတင်းကျုပ်ပါဠိစာမျက်နှာ 大家在这把里面了见面别的记吧这个里面的嘛这个里面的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 
อนันตวายะนวิเตอนันตวายะนวิเตงาถุยอดัยตาอนันตวายะนวิเตงาถุยอดัยตากัมมะปิสสยังดุยกาลังปันเนอดัยตากัมมะปิสสยังดุยกาลังปันเนอดัยตา กามะปิสสยังกามะปิสสิทาตะกามะเนนะยะกามะปิสสิกามะปิสสยังทุกาลังปันเนอดัยตาสัตวะอาทิอุปะอาทิอุปะ 好在哪里讲？第十五章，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 卷将必须骂。现在比上个比的比十五章，第十五章，第十五章，卷将必须骂。 นันทวายะนวิเตงาเตอดัยตากามปิสสยังทุกาลังปันเนอดัยตาอาริอุปะทุกาละกาละวิมุฏฐะตะเสงาฑันปิสสุปันจ้วญจันปิสีมาปิสุ ပစ္စယသတိထုတ်ခိုင်းပြီးတော့ယင်ပစ္စယသတိတွင်ပါဝင်သောပစ္စည်းတို့ကိုပစ္စည်းတရားတို့ကိုကာလအချင်းဝေပန်ခဲ့ပါကိုထုတ်တာတဲ့ပြတ္တိကဘာနှပါရှိတယ်လဲအဲ့ပါတဲ့တရားတွေကိုကာလအချင်းဝေပန်ခိုင်းတယ်ကာလအချင်းဝေပန်လို့ရတယ်ဒီမှာတိတ်ကာလမှာဖြစ်နေတဲ့ပစ္စည်းက၅ပစ္စည်းပစ္စုပန်နဲ့အတိတ်မှာဖြစ်နေတဲ့ပစ္စည်းက၃ပစ္စည်ဉာဏ်နဲ့ပစ္စုပန်ကာလမှာဖြစ်နေတဲ့ပစ္စည်
Bu bit de ile twe than de maya ba. Miaregadi in bio. Dibu bit de ile twe than de maya ba. Bawo di dwe along pen kong sin yadi da. Bawo di dwe along pen kong sin yadi da. Tibu bide ile twe dande maya ba bo di de along ben gonsin yadi da. Yalani. So, tibu bide. ပရိသန်တေခါဗုဒ္ဓခါအပြင်ခွဲခဲ့ပါဆိုလို့ချင်းအတိုင်းခွဲဗုဒ္ဓခါကတော့အကုန်လုံးရတာပဲပရိသန်တေခါမရလေးပဲသိအောင်ပဲပြီးရောပရိသန်တေခါမှာဒီပရိရဲ့ဒုပရိသာဒဘောပူပါပရိသာဒရဲ့အာတိဝနရဲ့အဲ့ဒီပစ္စည်း၄ပစ္စည်းကပရိသန်တေခါမရဘူးဇနပစ္စည်း၂၀တန်ပရိသန်တေခါရနိုင်မယ်ပြီးနောက်ကာလနောက်တစ်ခုသွားမယ်ဘုံအပြင်ခွဲဝေပန်းမယ်ဘာလို့ရနေဘုံဘုံဘူမိဘုံအပြင်ဝေပန်းမှာဘုံ
Pinsa Wat Dwin Alon Pin Kong Sin Yadida Jile Inya Ingama Dada Adinya Adinya Sure Igorabo Kunabisi Pure Weba Bisaza Maya Aruba Aruba Korasuogarabo Don't be see me at Juna Zedabisia Pinsa Wat and Alon Pin Kong Sin Yadida Pinsawarabo Manasa Debisido Ya Keso Jile Inya ပုံအပ်ပြီးဝေဖန်တယ်ကိုရတဲ့ပစ္စည်းတတိတွေကပုံအပ်ပြီးဝေဖန်လို့လည်းရတယ်ပစ္စည်းတကူကိုထုတ်ခိုင်းပြီးတော့ရင်းသည်ပုံအပ်ပြီးဘယ်ပုံမှာရနိုင်တယ်လဲဆိုပြီးတော့နောက်တစ်ခုသွားမယ်နောက်ကဘာအပ်ပြီးဝေဖန်မှာနေရနေတန်တန်ဒါဒီသိန်းချုပ်ပါရရောက်တာပြီးတန်တန်ဣဒရတနံဗိဒတန်တန်အပ်ပြီးဝေဖန်မယ်ဣဒရတနံမှာဘာလဲကိုရမှာနေရနေ မဟာဘုတ်ချင်းချင်းဖြစ်ခြင်းဖြစ်မယ်မဟာဘုတ်ကနေဥပါဒါကိုချင်းချင်းနဲ့ရှိခြင်းရှိမယ်ဥဒုသကလက်ရုပ်ကိုပြောတာရေမြေတောတောင်စားတဲ့ဗိဒ္ဓသန္တမှာဖြစ်တဲ့ဥဒုသကလက်အဲ့ကလက်ထဲမှာနားထောင်တာပါမဟာဘုတ်ချင်းချင်းလည်းရှိခြင်းရှိမယ်မဟာဘုတ်ကနေဥပါဒါကိုချင်းချင်းနဲ့ရှိခြင်းရှိမယ်ညာနော်မဟာဘုတ်ချင်းချင်းဖြစ်ခြင်းဖြစ်မယ်မဟာဘုတ်ကနေဥပါဒါကိုဖြစ်ခြင်
Tadaga bear and woman bear Bianana Gona. Mawagan is now meet her. I don't meet her, Adi. Ada dam you, Adam and Amu, and Nandra Mu, Tubuddi that I'm you, Bagaduba and you, Nanagriga and you, Chow Mulum Baria, Chow Mulum meet her. Bali Lea and Lulia Lea, Mutu Nija Bali. I'm your old, you got a bona. Yamlan. You need a Bali. Bad would have shopping me, however. Kajika with Homida, Kajika way. Jalane, do you need a Bali left your deck? I do it on a dome yard. The Kuara, ถ้าคนน่ะเยิบไปไล่ไปเลยก็อย่างนี้นบีซีนานักเรียนกรรมบักกดุบะမျိုးလို့ပြောပြီးတယ်အဲဘဂရုဘောထဲတော့ဘယ်နှပီးတော့မှာတော့နဗီစီအဲတပုံစံတော့ပါပါပဲရာဂံမှုဘဂိတတ်တိအဲရာဂံမအယနဲ့ဥပကအယရူပုရိသာရလဲပါတယ်အဲရူပုရိသာရပါတာတနည်းအားဖြင့်ရှိတယ်မင်းရှောက်ရှာကြီးမင်းတွေးလိမ့်မယ်ရူပုရိသာရပါလား တဏှာပဲရှိတယ်နေတဲ့နေရာလေးပြီးထားပါတယ်အဲ့ဒါလိုက်ပြီးရှာကြည့်အတွေ့များတဲ့ပါဠိတွေပဲဘာမှထူးဆန်းမဟုတ်အနဲ့ရရင်ရမယ်အနဲ့ရရင်ပြီးပြန်ကိုပြန်တတ်မယ်မလွဲလာသေးနဲ့ဟုတ်လားနေကိုယ်ကိုပြန်စဉ်းစားအနဲ့ရရင်ရမယ်ဘာမှမခေါ်တွေ့ရပါဠိတွေကဲရယူသိညာလို့ဘုရားသာသနာ